လိစာအတဲမိတ်ဆွေညီနောင်များခင်ဗျာဒီတော့ DCGD ပြက်ကလေးရဲ့တမိုင်းလေးလေးပဲရှိနော်ဒီတော့တမိုင်းကပါလေတမရမကြီးဆလလာဟ်အလိုင်ဆမ်ရဲ့ခေခါမှာတော့နော်ဒီလာတွေရဲ့သုံးဆွဲမှုရှိတယ်မဟာရမ်ဆဖာရဘီယူလ်အောလ်ဆာရဲလာတွေသုံးဆွဲတယ်သူပြင်မဲ့လည်းပဲနှစ်တမတ်ချက်တတမတ်မတ်တော့အဲ့ဒီလိုမတ်တမတ်တော့အဲ့ဒီလိုနဲ့တမရမကြီးဆလောက်ဆုံးဝဖာဖြစ်သွားပြီးဟာဇတ်အဘူဘကာတခင်ရဲ့ခင်မာလေးပဲအဲ့ဒီလိုမရှိသေးဘူးحضرت ابو بکر تکیں وفات پھ بھی رو حضرت عمر رضی اللہ تعالی عنہ تکیں یہ لٹھن ما تے حضرت ابو موسی اشعری رضی اللہ تعالی عنہ تکیں گا نو حضرت عمر تکیں کو صحیح دے ابو موسی اشعری تکیں گا دیتا تکو یہ او چھو یہ مو حضرت عمر نے امیے رن سا اسد تو لو نی رو دیرو سا ری دے ما نو کھنے مٹ یا دے اکھا چا رو ننے اکھ کھے پھ دے نو سا ری گا میا لا رو دی سا گا بے کھنے کا سا لے مدی نائیں ဒီတော့အဘူမူဆာအရှအရီရဒီအလ္လာဟူတာလာအန်ဟူတခင်ကဟာဇတ်အူမာရ်ကိုမရှဝရာပေးတယ်ကျွန်တော်တို့တွေတော့အုတ်ချုံမှုမှာတော့ဒီယန္တရားမှာခုနှစ်တခုတသက်မမလှုပ်လိုက်ရင်ကောင်းမယ်တော့ခုနှစ်တခုတသက်မမလှုပ်တဲ့ဒီလိုကတော့တော့သွားနေတယ်မူဟာမ်မဒ်ဆာဖာရဘီယူလ်အောလ်ရဘီယူဆာနီဒီလိုကတော့သွားနေတာပဲတော့တစ်နှစ်ပြီးရင်တစ်နှစ်ဒီလိုသွားနေတယ်ဒါမဲ့ဘာနဲ့ခုနှစ်ရောက်ပြီလဲဆိုတာတိတိကျကျမရှိအဲ့ဒီအခါကျတော့ဟာဇတ်အူမာရ်ရဒီအလ္လာဟူတာလာအန်ဟူတခင်ကဆွာဘာရီအားလုံးကိုမရှဝရာလှုပ်တယ်မရှောရာလို့ပြီးတော့တော့ဒီတော့ခုနှစ်တခုတတ်မှတ်မယ်ဆိုရင်နံပါတ်1ကိုဘယ်ကစလို့မလဲ။တော့အဲ့ဒီအခါကျတော့တချို့ဆွာဘာတွေကမရှောရာပြီးတယ်။တော့နံပါတ်1ကိုတမန်တော်မြတ်ကြီးဆလောဆံဖွားမြင်နဲ့တော့ဖွားမြင်နဲ့နှစ်ကံနေပြီးတော့စပြီးတော့ယူရင်ကောင်း။တော့တချို့ဆွာဘာတွေကမရှောရာပြီးတယ်။တမန်တော်မြတ်ကြီးဆလောဆံစီကိုနဗူဝတ်ကြားတဲ့နှစ်ကံစပြီးတော့ယူရင်ကောင်း။တချို့ဆွာဘာတွေအဲ့ဒီတည်းမှာဟာဇတ်အလီရဒီအလ္လာဟူတာလာအန်ဟူတကင်ပါတယ်။မရှောရာပြီးတယ်ဟီဂျရတ်လုပ်တဲ့နှစ်ကံနေစပြီးတော့ယူရင်ကောင်းမယ်။နောက်တချို့ဆွာဘာတွေကမရှောရာပြီးတယ်ဝဖာတ်ကနှစ်ကံနေစပြီးတော့ယူရင်ကောင်းမယ်။အဲ့ဒီလိုနဲ့နောက်ဒီမရှောရာ၄ခုမှာဟာဇတ်အူမာတကင်ရစင်တာပထမမရှောရာဟီဂျ်တမန်တော်မြတ်ကြီးရဲ့ဖွားမြင်တဲ့နှစ်နဲ့နဗူဝတ်ရတဲ့နှစ်အဲ့ဒီအချိန်ကနောက်အများစုအတိနေကြတယ်။ဘာကြောင့်လဲတမန်တော်မြတ်ဆလောဆံအနာမှာတလောက်ဆွာဘာတွေမရှိကြသေးဘူး။နော်အဲ့ဒီနှစ်တွေအဲ့ဒီတက္ကရတွေနဲ့ပတ်သက်ပြီးတိတိကျကျတီးဖို့ကတော့နော်ဟိုနည်းနည်းခက်ခဲတယ်နောက်တစ်ခုကတချို့တွေကြားမှာဒီခုနှစ်တွေနဲ့ပတ်သက်ပြီးအဲ့ဒီနှစ်တွေအဲ့ဒီလတွေအဲ့ဒီရက်တွေနဲ့ပတ်သက်ပြီးနည်းနည်းအကွဲလွယ်ရှိတော့အဲ့ဒီနှစ်ခုကိုဟာဥမာကကန်ဆယ်လုပ်လိုက်တယ်နော်ဒီနှစ်ခုကိုမယူတမန်မကြီးပွားမင်းနဲ့နှစ်နဲ့နဗူဝတ်ရတဲ့နှစ်အဲဒီတော့နောက်ထပ်နှစ်ခုယူစရာရှိတယ်ဟီဂျရတ်ကနှစ်နဲ့နော်နောက်တစ်ခုကတမန်မကြီးဆလောဆံဝဖာဖြစ်တဲ့နှစ်ဒီတော့ဝဖာဖြစ်တဲ့နှစ်ကိုယူမယ်ဆိုရင်လည်းပဲဒါကကြီးကွေးခဲ့ရတဲ့နှစ်ကြီးအင်မတန်ဝမ်းနည်းစရာကောင်းခဲ့တဲ့နှစ်ကြီးဒီတော့အဲ့ဒီနှစ်ကိုအစားပြုမယ်ဆိုရင်လည်းပဲဒါလည်းပဲမသင့်တော်ဘူးလို့ဟာဇတ်အူမာရ်တခင်ကတော့သတ်မှတ်တယ်အဲ့ဒီလိုနဲ့နောက်ဆုံးပါကြံနေဆိုတော့ဟီဂျရတ်ကနှစ်တမန်တော်မြတ်ကြီးဆလောဆံမက္ကာကနေမဒီနာကိုဟီဂျရတ်လုပ်ခဲ့တဲ့နှစ်အဲ့ဒီနှစ်ကဆွာဘာအများစုကအမတ်တရအမြဲတမ်းရှိနေတယ်။ဘာကြောင့်လဲဆွာဘာတွေအများကြီးနဲ့တူတူတမန်တော်ဟီဂျရတ်လုပ်ခဲ့တာ။အရှိနောက်ပဲကြွားမယ်။ကာလာကတော့တူတူပဲ။ဒီတော့အဲ့ဒီနှစ်ဆိုရင်ပို့ပြီးတော့ကောင်းမယ်။ဆွာဘာအများစုကလည်းပဲထောက်ခံတယ်။အဲ့ဒီလိုနဲ့တော့ဒီဟီဂျရတ်လုပ်ခဲ့တဲ့နှစ်ကိုဒါနံပါတ်၁တခုနှစ်ဆိုပြီးတော့စာပြီးတော့ယူမယ်ဆိုပြီးတော့ဟာဇတ်အူမာရ်ရဒီအလ္လာဟူတာလာအန်ဟူတခင်ကဆုံးဖြတ်လိုက်။ဒီတော့ကောင်းပြီ။ဟီဂျရတ်လုပ်ခဲ့တဲ့နှစ်ကိုတိအဖြစ်နဲ့စာယူနော်ဒီတော့လာတွေထဲမှာဘေလကိုနံပါတ်1မှာထားဒီတော့တချို့ဆွာဘာတွေကမရှောရာပြီးတယ်ရချက်လာကိုနံပါတ်1မှာထားရင်ကောင်းရချက်လာရဲ့ထုံမြမှုရှိတချို့ဆွာဘာတွေကမရှောရာပြီးတယ်ဇမ်ဇန်လာနော်လူတိုင်းလူစားထားတယ်အန်တထုံမြတဲ့လာဖြစ်တဲ့အဲ့ဒါကိုနံပါတ်1မှာထားရင်ကောင်းတချို့ဆွာဘာတွေကမူဟာရမ်လာကိုအဆုပြုတယ်တချို့ဆွာဘာတွေကတမန်တော်ကြီးဆလောဆံဖားမြင်တဲ့ရဘီယူလ်အဝလာကိုအဆုပြုတယ်အဲ့ဒီအခါကျတော့ဟာဇတ်အူမာရ်ရဒီအလ္လာဟူတာလာအန်ဟူတခင်ကစဉ်းစားနောက်တစ်ခါမှာနော်အာရဗ်မျိုးနွယ်စုအတီးတီးရှိတဲ့အဲ့ဒီပတ်ဝန်းကျင်မှာသူတို့အားလုံးကမူဟာရမ်လကိုအစပြုပြီးတော့နော်ပထမဦးဆုံးလအဖြစ်နဲ့ယူပြီးတော့သူတို့ကသုံးဆွဲနေကြနော်ဒီတော့အဲ့ဒီအခါမှာနောက်တစ်လလကိုပြောင်းပြီးတတ်မှတ်လိုက်အားလုံးအတွက်နည်းနည်းအခက်ခဲဖြစ်သွားမှာနော်ဒီတော့အားလုံးတွေကူသွားအောင်ငကိုရဲကလည်းမူဟာရမ်ကိုနံပါတ်1အဖြစ်နဲ့သတ်မှတ်ထားတယ်ပထမဦးဆုံးလအဖြစ်နဲ့သတ်မှတ်ထားတယ်အခုလည်းပဲအဲ့ဒီအတိုင်းပဲဆက်သွားမယ်နော်ခုနှစ်ကတော့ဟီဂျရတ်ကနေစပြီးတော့ယူမယ်ဆိုပြီးတော့အဲ့ဒီလိုဖိုက်ဆလာအဲ့ဒီလိုဆုံးဖြတ်ချက်ချလိုက်ပြီးတော့အဲ့ဒီကနေပြီးတော့ဒီဟီဂျီဒီပြက်ကလေးနော်အဲ့ဒီကနေစပြီးတော့ဖြစ်ပေါ်လာနော်ဒီတော့ခုနှစ်ကတော့ဘယ်ကနေစယူလိုက်လဲတမန်တော်မြတ်ကြီးဆလောဆံဟီဂျရတ်လုပ်တဲ့ခုနှစ်ကနေစပြီးယူလိုက်
Now di lo cenderu bahati ya le soye. Agu hiji di piak keringa thong li ya li sene tunggu ne. Now di lo agu lakong ye thong li ya li sen li gu piang. Di lo thong li ya li sen li yang bi soye. Di gan ini bahati ya le. Tamanu mian cing sallallahu alaihi wasallam. Maka shimu rogane Madina shimu rogu hijrat lo kera. Ni pang thong li ya li sene li ne shi tu abi. Now di lo cenderu naku nata taku tua hara le lo le li be. Tamar mian cing salau sam nabuwat ya ra banane shi bi le soye. Thong li ya li sen li ne. Maka man nabuwat ya bi ni ge re satong pang na ye. Thong li ya ngazak kong. Thong li ya ngazak kong di. Now tamar mian salau sam nabuwat ya ge ane pang thong li ya ngazak kong ane shi tua. Tiro tamar mian cing salau sam ge. Tato gusu banane shi tua bi le. Tahu tuh macam mana soalnya lalu hari ini tuh abi, hero channel tuh thong liya ngasak kongo, bane tapa omle, nabuwat kata tuh lize maya, tato lize maya, resor lize ne tapa omle, ngasak kongo lize ne tapa omle, ini balap ya tuh omle, kuze ne kong, tiro teman mian cie selalu sampam ya na, ni bang thong liya ne kuze ne konan ne si tuh abi, tato cahlu lalu tuh abi, tiro teman mian cie selalu sampu wafat cipta banani si bilai, arah tuh arah lalu hari ini, no thong liya Lisa Ligu cenderu tersenyum lagi. Hijrah di dunia mata manusia ini selalu sam senetan negere suro. Thong liya Lisa Lira ini tersenyum lagi. Thong liya tungzal li, manusia ini selalu sam wafat cipta. Thong liya tungzene li ne si dua bi. No ari lulu ku dua tercelu ya dua re. Lisa temeksi di nama kimia. Di lo cenderu cenderu nene cendiri lo. No hijrah, no hijrah kani sahbiro. Tipya keringo yungi resro hijrat balau tauma aji pale hijrat ke wake ali te chote biabi chano nigong chulai no tiro hijrat tha islam ge tamai ma tatto kuma aji pake no hijrat ke achang gane hijrat ke nau pai ma intan chi ma de pyaung le mu ji phit taw mu ge tamar me chi sallau sam hijri hijri ma yau te yo bo nabawi se mu ne ma no tamar no nabuwat ya bi se ne ni ro Tamar mian cie selalu sange, no adika aku yare pugu napa sih no tayoga Abu Talib, apa yang masuk Abu Talib di tamanogo mera, no akah aku elok beda, no ini deh ma, ini aku yara, no tamanoy cie yaro ketiga tak kemaji pide, no diro, ari nabawi segunen ma, no di seyal lau becabi, no ketiga tak kemaji le kuelong doare, Abu Talib lewe kuelong doare. No saya lawe cha, ada no pai mataman no tertutup kuma no imta do kanda ke yare, imta ma gubet taman masalau sam wane ke, ada no pai mataman masalau sam sabi senambi de makaga ni tania ya hijrat doye kau, no dawat bibu atau ku tania ku achi piuye kau, taman masalau sam pertama uzung kau ne ma pora ga tua if ku pora, ada lo ne taman no tua if ku tua, taman no tu ne tu taman no ye No, muzah ta hadat sehat tak kene tua ibu tua, cici tua, tua ibu kaluri go, toka khambi tawat tua pire. Tama lama kau, turu di nyimsan biru lo light. Tama no go kiri ne paute, no tama no go anate ya pire allo te. Tua ibu kani piayau lare, tama no imitan po biru wane cikuir. No, ari lo ne ari ne mabe, hashkala yau lare ka, jenaru minama, setan ke paute matai ni si. No, ada matai, ati si de, ala si de, aci si. No, matai, aci ke nama, dungeng tak utai ni. Taman mas selau sami, nyatrong doga, ada dungeng di apoma cawar. No, di dungeng tak uku tua biru, na Islam baku tua pekoji yang kau me. Ada dungeng ni di nagu taman lo tua le. Taman lo mixa de nagu tida, minu caro cahu maba, maka mana usung nabi taman lo poni de subiru. Terus boleh cahu deh, ekdarin cah ni deh. Hari nausun nabi teman lo, nabe, no diro, no di lunge susu bang caw yau si deh. Hari cima, no hari syaitan mati, aciye nama, terus ditai ni ja, no hari caw yau ke nama hari la si deh. Tayau ke nama ga Abu Haysam bin Tayhan radhiyallahu an. Nau dawai nama ga Abdullah bin Rawaha radhiyallahu an. Nau dawai nama ga Sa'ad bin Rabi radhiyallahu an. Nau dawai nama ga Nu'man bin Harisa. Radiyallahu an Nau dawahe namega As'ad bin Zurara Radiyallahu an Nau dawahe namega Ubadah bin Samit Radiyallahu an Di chau kwa thai Nau diro dunghe ribe chau dunga Nau turu misa le gwa turu ale tiri Chanuru kong kong tiri Nau chanuru Madinah ma
သူတို့ကမဒီနာသားတွေကျွန်တော်တို့မဒီနာမှာเนาะနေတဲ့အချိန်မဒီနာမှာရှိရင်အမြဲတမ်းเนาะမဒီနာမှာရှိတဲ့ယေဟူဒီတွေကပြောနေကြနောက်ဆုံးနဗီပေါ်မယ်နောက်ဆုံးနဗီပွင့်လာရင်ငါတို့ကနောက်ဆုံးနဗီစီမှာသွားပြီးအီမန်ယူလိုက်မယ်ယူပြီးသွားတဲ့အခါเนาะနောက်ဆုံးနဗီကเนาะမင်းတို့မုရှရီကတွေသူတို့ကအဲ့ဒီအချိန်မှာအစ္စလာမ်သာသနာကိုလက်မခံတော့ယုတ်တုတွေကိုးကွယ်နေတာဒါပေမဲ့မင်းတို့မုရှရီကတွေကိုနောက်ဆုံးနဗီပတ်တော်ပေးလိုက်မင်းတို့အားလုံးပျက်စီးသွားတစ်ချိန်လုံးယေဟူဒီတွေဒီစကားပြောနေတော့ကျွန်တော်တို့နောက်ဆုံးနဗီဆိုတာအမြဲတမ်းကြားဘူးနေတယ်အဲ့ဒီအခါတမန်တော်မြတ်ကြီးဆလောလ္လဟ်အလိုင်းကအဲ့ဒီလူငယ်6ယောက်ကိုအစ္စလာမ်ရဲ့တာဝတ်ပေးတယ်ပြီးတဲ့အခါမှာတမန်တော်ကုရ်အန်ရဲ့အာယတ်တွေဖတ်ပြတယ်ဆူရာအီဗရာဟင်ကဝအစ်ကောလာအီဗရာဟင်ရဘ်ဘီဂျယ်ဟာဒါဘလဒန်အာမီနာအဲ့ဒီအာယတ်အဆုံးဒီဖတ်ပြတယ်ဒီအာယတ်ကိုနားထောင်ပြီးတော့ဒီလူငယ်6ယောက်ကပြောတယ်နော်ဒီလောက်ကောင်းတဲ့ကလာဒီလောက်ကောင်းတဲ့စာသားတွေကဒါကမုတ်ချံကောင်းကင်ဘောကကြတာပဲနော်ဒါလူတယောက်ယောက်ရေးတာဘလို့မှမရှိနိုင်ဒါစစ်မှန်တဲ့နောက်ဆုံးနဗီပဲနော် first be ku qabala an tusbaku သူတို့ထပ်ဦးအောင်ငါတို့အရင်ယူလိုက်မယ်အီမန်ကိုဒီ6ယောက်ကအဲ့ဒီလိုပြောတယ်ဘသူတွေထပ်ဦးအောင်လဲယဟူဒီတွေထပ်ဦးအောင်အဲ့ဒီခါဒီ6ယောက်လုံးကတမန်တော်မြတ်ကြီးဆလောလ္လဟ်အလိုင်းဟိ ရဟ်မတ်ဟူ ရဘ်ဘီဂျယ်လ်ဟာဒါဘလဒန်အာမီနာဒီ6ပါအီမန်ယူလိုက်ပရမတ်တနည်းပြီးတော့အဲ့ဒီလိုနဲ့တမန်မဆလောက်ဆောင်နောက်တစ်နှစ်ကိုညှောနေတယ်အဲ့ဒီလိုနဲ့နောက်တစ်နှစ်ဟတ်ကာလာရောက်လာတယ်နော်အဲ့ဒီနေရာမှာပဲနော်တမန်မဆလောက်ဆောင်ပြန်သွားတယ်12ယောက်နဲ့ထပ်တွေ့တယ်12ယောက်အဲ့ဒီ12ယောက်ထဲမှာ9ယောက်ကလူတစ်တယ်9ယောက်ကမနစ်ကအီမန်ယူသွားတယ်6ယောက်ထဲကလူဟောင်း9ယောက်ပြန်ပြီးတော့ပါတယ်ဒီတော့လူတစ်9ယောက်လူဟောင်း9ယောက်ကိုတမန်တော်ထပ်ပြီးတော့နော်အစ္စလာမ်သာသနာပကူဖိတ်ခေါ်တယ်လူဟောင်းနေရတော့ယူပြီးသားပေါ့လူတိခုနှစ်ယောက်ထပ်ပြီးအီမန်ယူလိုက်တယ်အခုဘယ်နှယောက်ဖြစ်သွားပြီလဲ12ပါဖြစ်သွားပြီဒီတော့ပထမလုံးကပထမနေ့က6ပါအဲ့6ပါမဒီနာပြန်နေအခုထပ်ပြီးတော့12ပါလာတယ်တမန်တော်စီမှာအီမန်ယူတယ်ယူပြီးတော့12ပါလုံးမဒီနာကိုပြန်သွားတယ်တမန်တော်ညှောနေတယ်နောက်တစ်နေ့ဒီအချိန်ပြန်ရောက်လာရင်နောက်ထပ်ဘယ်နှယောက်ထပ်ရောက်လာမလဲမသိအဲ့ဒီလိုနဲ့နောက်တစ်နေ့အဲ့ဒီအချိန်ရောက်လာတယ်အဲ့ဒီအချိန်ရောက်လာတဲ့အခါ92ယောက်ထပ်ပြီးတော့ရောက်လာမင်းကလေး2ယောက်ပါတပည့်ရဲ့နာမည်ကဥမ္မေအမာရာလို့ခေါ်တယ်နောက်တပည့်ရဲ့နာမည်ကဥမ္မေမန်နီမင်းကလေး2ယောက်နော်ယောက်ျားလေးကစုစုပေါင်းအယောက်90နော်လူဟောင်းနေလည်းပဲပါနော်အဲ့ဒီ92ယောက်ကတမန်တော်စီမှာအီမန်ယူပြီးတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဆလမ်ကိုဖိတ်တယ်မဒီနာကိုကိုတော်လာလိုက်ပါလားကိုရမေကြီးမကမှာဒီလောက်ဒုက္ခတွေခံနေရတာဒီလောက်နှိမ့်ဆက်မှုတွေခံနေရတာကျွန်တော်တို့မကြည့်ရအောင်တော့ကိုရမဒီနာကိုလာခဲ့လိုက်ဖိတ်ခေါ်တယ်အဲ့ဒီအချိန်အနားမှာဘသူရှိလဲဆိုတော့တမန်တော်ရဲ့ဂျက်ဘတ်စ်ရာဒီအလာဟူအန်တခင်ရှိတယ်ဘတ်စ်တခင်ကနော်အီမန်ရှင်မဖြစ်သေးဘူးဘတ်စ်ရာဒီအလာဟူတာလာအန်တခင်ကနော်ဒီဖိတ်ခေါ်တဲ့ဒီမဒီနာကဒီအန်ဆွာတွေကိုပြောတယ်နော်မင်းတို့နော်ကြည်ကျက်လဲခေါ်အောင်နော်မင်းတို့ဒါတမန်တော်မုဟမ္မဒ်ကိုခေါ်သွားရင်တော့နော်မင်းတို့တွေအားလုံးကတစ်ဖက်အာရဗ်တစ်ခုလုံးကတစ်ဖက်မင်းတို့ကောင်းကောင်းနော်အာရဗ်တစ်ခုလုံးရဲ့ရံပြူတာကိုခံရမှာနော်မင်းတို့အဲ့ဒီတန်ခံနိုင်ရင်တော့ခေါ်သွားကြပေါ့အဲ့ဒီလိုပြောတဲ့အခါကျတော့နော်အဲ့ဒီအန်ဆာရီတွေကတပါဖြစ်တဲ့အစ်အတ်ဘင်ဆူရာရာဒီအလာဟူအန်ဟူတခင်ကကိုတော့ကိုခွင့်တောင်းတယ်ကိုတော့ခွင့်ပြုမယ်ဆိုရင်နော်ကျွန်တော်ကိုရောရဲ့ကြာကြာကိုနည်းနည်းအဖြေပေးခြင်းဒီတော့ကိုရောမြတ်ကြီးခွင့်ပြုတယ်ဒီတော့အစ်အတ်ဘင်ဆူရာရာရာဒီအလာဟူအန်ဟူတခင်ကနော်လမ်းပြီးတော့အဖြေပေးတယ်နော်ကျွန်တော်တို့အာရဗ်မျိုးနွယ်တွေထဲမှာညိုးနေစုတစုစုကလက်မခံတဲ့သူတယောက်ကိုနောက်ညိုးနေစုကခေါ်ပြီးတော့ခေါင်းဆောင်တင်တယ်ဆိုတာတမိုင်းမှမရှိဘူးတမိုင်းမှမရှိဘူးဒါဟာအင်မတန်ခက်ခဲတဲ့ကိစ္စနော်ဒီဘက်ညိုးနေဒီဘက်ညိုးကလက်မခံတဲ့သူတယောက်ကိုနောက်တစ်ညိုးနောက်တစ်ညိုးနေစုတစ်ခုမှတန်းပြီးခေါင်းဆောင်တင်ဖို့ဆိုတာဘလို့မှမဖြစ်နိုင်တဲ့ကိစ္စနော်အဲ့ဒီမဖြစ်နိုင်တဲ့ကိစ္စကိုကျွန်တော်တို့ဖြစ်အောင်နော်လုတ်ဖို့အတွက်အခုတမန်တော်ကိုခေါ်လိုက်နော်တမန်တော်ကိုကျွန်တော်တို့မဒီနာကိုခေါ်မယ်ကျွန်တော်တို့အားလုံးရဲ့ခေါင်းဆောင်တင်မယ်အဲ့ဒါတော့ကျွန်တော်တို့လုံပြီးသွားပြီအဲ့နောက်ပိုင်းဖြစ်လာတဲ့ကြုံလာမဲ့ဒုက္ခမှန်သမျှကိုမရင်ဆိုင်နိုင်စရာပါအကြောင်းရှိမလဲအဲ့ဒီလိုနော်အစဒ်ဘင်ဆူရာရာရာဒီအလ္လာဟူတာလာအန်ဟူတခင်ကအဖြေပေးတယ်အဲ့ဒီလိုနဲ့အဘူလ်ဟိုက်ဆမ်ဘင်တိုင်ဟန်ရာဒီအလ္လာဟူတာလာအန်ဟူတခင်ကကိုရောကိုရှောက်ထားတယ်ကိုရောနော်ကိုရောမဒီနာကိုကျွန်တော်တို့ဘက်ကဖိတ်တယ်ဒီတော့ကိုတော့ဗာစီကန်ချက်တွေခံမလဲဗာစီကန်ချက်တွေတတ်မှတ်မလဲအဲ့ဒီခါတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟ်ဆလမ်ကအမိရှိတယ်စီကန်ချက်6ချက်တတ်မှတ်အဲ့ဒီတည်းကနံပါတ်1ချက်ကပါလေတူတီဦးနနီဖီလ်မန်ရှတဝလ်မကရာနော်အတင်တို့ရဲ့စိတ်သဘောထားနဲ့
တိုက်ဆိုင်သည်ဖြစ်စေမတိုက်ဆိုင်သည်ဖြစ်စေငါကိုယ်တော်ပြီးတဲ့အမိန့်မှန်သမျှနာခံရအဲ့ဒါနံပါတ်1နံပါတ်2အချက်နံပါတ်2အချက်ကတွန်ဖီကူနာအလိယာဖီလ်အုစရီဝလ်ယုစအတင်းတို့ခက်ခဲနေတဲ့အချိန်ပဲဖြစ်ဖြစ်ချောင်းလေနေတဲ့အချိန်ပဲဖြစ်ဖြစ်ငါကိုယ်တော်ခိုင်းတဲ့အခါမှာတော့အလိုက်ရဲ့လမ်းမှာတော့ငါကိုယ်တော်ရဲ့အမိန့်အတိုင်းသုံးဆွဲရမယ်ခက်ခဲရင်လည်းပဲသုံးရမှာပဲချောင်းလေရင်လည်းပဲသုံးရမှာပဲနော်ပြီးတဲ့အခါမှာနံပါတ်3တမ်နာဦးနနီကမာတမ်နာဦးနအန်ဖူဆာကွန်ဝါအာလီကွန်အတင်းတို့ရဲ့အသက်အတင်းတို့ရဲ့မိသားစုကိုဘလို့စောင့်ရှောက်လဲအဲ့ဒီအတိုင်းငါကိုယ်တော်ကိုစောင့်ရှောက်ပါမယ်ငါကိုယ်တော်ကိုကာဝယ်ပါမယ်လို့ဂရီပြုပါမယ်နောက်တစ်ခုကတအမူရူနဘီလ်မာရူဖီဝတန်ဟောနာအနီလ်မုလ်အနီလ်မွန်ကာနော်အတင်းတို့စီကိုရောက်လာရင်ငါကိုယ်တော်ကောင်းတာတွေကိုခိုင်းမယ်မကောင်းတာတွေကိုတားမယ်အဲ့ဒါနဲ့ပတ်သက်ပြီးလည်းပဲကြည်ကြည်ပြူပြူလက်ခံရမယ်။နောက်ဘယ်သူမှဆောကတက်လို့မရဘူး။နောက်တစ်ခုကတူဂျာဟီဒူနာဖီဆဘီလစ်အလလမ်းမှာဂျီဟတ်လောက်ကမယ်အတင်းတို့။နောက်နောက်တစ်ခုကဝလာယခါဖူနာလောမတလာအင်ဘသူတွေဘလောက်ဝီဘန်နေပါစေဘသူတွေဘလောက်ပဲလာနေတည်ပို့နေပါသေးဘာကူမှကယူမဆိုင်ရဘူး။နောက်ဘာကူမှနောက်မချောက်ကဘူးအတင်းတို့အဲ့ဒီလိုရဲရဲဝုံဝုံနော်တတိရှိရှိရင်ဆိုင်နိုင်ရမယ်အဲ့ဒီစီကံ6ချက်တော့တမရမကြီးဆလောဆန်တတ်မှတ်နော်အဲ့ဒီခါဒီစီကံ6ချက်အဘူလ်ဟိုက်ဆမ်မင်တိုင်ဟန်ရဒီအလ္လာဟ်အန်နုတခင်ကနော်ကောင်းပြီဒီစီကံ6ချက်လုံးကျွန်တော်တို့လက်ခံနိုင်တယ်နော်နောက်မှာပါလာတဲ့အုပ်စုကလည်းလက်ခံမယ်ဆိုပြီးမတ်တရက်တဲ့ဘာအက်လုပ်မယ်တမနုတ်ကိုခေချရတ်လုပ်ဖို့အတွက်အဲ့ဒီခါနော်အန်ဆာရီဆာဘာတွေကတပါရှိတယ်နော်အဘတ်စ်ဘင်မီရဒါစ်radiyallahu an di sahaba ga no chan ne tu de a long go khana ni au min lo ta che sin sa no di tamaram che salaw sam go aku che che lou go twat a tin lo gari kawu ma pyu ke tamaram lo go phait kho go gari kawu ma pyu ke no sin sa no sin sa da ma a chain chain a kha ga sin sa no ngaru di a long ga ta su phit pi lo arat ta khu long ga ta su phit pi ngaru go a sat ma pyet tai khai mu de နော်ငါတို့အပေါ်မှာအန်တီရပြုတ်မှုရံပြုတ်မှုတွေစက်တိုက်လာလိမ့်မယ်အဲ့ဒါကိုအားလုံးရင်ဆိုင်နိုင်ရမယ်နော်နော်အဲ့ဒီလိုဖြစ်လာတဲ့အခါကျတော့မှတမန်တော်မြတ်ကြီးဆလောဆံကိုပြန်ပြီးတော့ကိုရောရင်မကပြန်ပြီးပါပြောလို့မရဘူးအဲ့ဒါတခါလေးစဉ်းစားနော်တခါလေးစဉ်းစားအားလုံးကပြောတယ်လုံးဝကျွန်တော်တို့အဲ့ဒီလိုနော်လုံးဝမရှိဘူးကျွန်တော်ဘလို့အချိန်လေးပဲဂျုံဝကျွန်တော်တို့တွေအားလုံးရင်ဆိုင်မယ်မဒီနာသားတွေအန်ဆာတွေအားလုံးကကတိပြုတယ်နော်နောက်ပြီးတော့အဲ့ဒီခါအဘူလ်ဟိုက်ဆမ်ဘင်တိုင်ဟန်ရဒီအလာဟူတာလာအန်ဟူတခင်ကကိုရောကိုရှောက်တာလေကိုရောကျွန်တော်တို့အခုနပြောသလိုဘလူးအချင်းနေပဲရင်ဆိုင်ရကိုရောနဲ့အတူတူအမြဲတမ်းရှိနေမယ်ကိုရောကိုကာဝေပြီးတော့ကျွန်တော်တို့ရက်တည်နေမယ်နောက်ဆုံးအရက်တစ်ခုလုံးကျွန်တော်တို့ကိုရန်သူဖြစ်သွားပါစေကျွန်တော်တို့အတူတူကိုပြန်ပြီးတော့ရင်ဆိုင်မယ်အဲ့ဒီလိုဆိုရင်ကျွန်တော်တို့ဘာရမလဲအဲ့ဒီလိုဆိုရင်ကျွန်တော်တို့ဘာရမလဲအဲ့ဒီအခါတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆမ်တလုံးနဲ့အဖြေပေးတယ်အသင်တို့ဂျန္နတ်ရမယ်။နော်ဂျန္နတ်ရမယ်။အဲ့ဒီအခါဒီအန်ဆွာဒီတွေအားလုံးကအဲ့ဒီဂျန္နတ်ရရင်ကျွန်တော်တို့အတွက်လုံလောက်ပြီးဂျန္နတ်ဘာမှမလိုဘူး။ကိုရောကိုကျွန်တော်တို့ခေါ်သွားပြီးတော့နော်ကိုရောကိုကာဝယ်ပြီးတော့အာရတ်တစ်ခုလုံးနဲ့ရင်ဆိုင်မှုကျွန်တော်တို့အစင်သစ်ပဲ။နော်အဲ့ဒီအခါအားလုံးမတည့်ရပြီးကိုရောရဲ့လက်ပေါ်မှာဘက်လောက်ကြတယ်။နော်ကိုရောရဲ့လက်ပေါ်မှာနော်ကိုရောကိုစောင့်ရှောက်ပါမယ်မဒီနာရှိမြို့တော်ကိုဟိဂျရတ်တုံးပေးပါဆိုပြီးတောင်းဆိုဂရီပြုကြတယ်နော်အဲ့ဒီလိုဂရီပြုပြီးတဲ့နောက်နော်တမန်တော်မြတ်ကြီးဆလောဆမ်ကိုမိတယ်ဘရောလာပါလေတမန်တော်ပြောတယ်အလတ်ဘက်ကခွင့်ပြုတဲ့အချိန်ကြရင်လာထပ်ပြီးတော့မိတယ်ကိုရောနော်တနည်းတစ်ချိန်ကြရင်ကိုရောကမကာရှိမြို့တော်ကြီးကိုပြန်အောင်နိုင်သွားရင်ကျွန်တော်တို့ကိုထားပြီးကိုရောမကာကိုပြန်သွားနိုင်ပါလားအဲ့ဒီအခါတမန်တော်မြတ်ကြီးဆလလာဟူအလัยဟိဆမ်အဖြေပေးတယ်နော်အတင်းတို့နဲ့အတူရှင်တဲ့အချိန်မှာတော့နေခဲ့ပြီးပြီပဲ။နော်ငါကိုတော့ကွယ်လွန်တဲ့အချိန်မှာလည်းအတင်းတို့နဲ့ပဲတူတူဖြစ်ရမယ်။ငါကိုတော့ရဝဖတ်ကအချိန်လေအတင်းတို့နဲ့ပဲတူတူဖြစ်ကြမယ်ဆိုပြီးတမန်တော်အမိန့်ရှိတယ်။အဲ့ဒီနောက်ပိုင်းမှာတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆမ်နော်ဟိဂျရတ်လုပ်ခဲ့တယ်။အဲ့ဒီလိုနဲ့ဟိဂျရတ်လုပ်ပြီးတဲ့နောက်ပိုင်းမှာဟိဂျရီ၈ခုနဲ့မှာတမန်တော်မဆလောဆမ်မကာရှိမြို့တော်ကိုပြန်ပြီးတော့အောင်းနိုင်သွားနော်အဲ့ဒီကြားထဲမှာအများကြီးဘဒရ်စစ်ပွဲဖြစ်တယ်ဘဒရ်မှာအောင်းနိုင်တဲ့အိုးစစ်ပွဲဖြစ်တဲ့အိုးစစ်ပွဲမှာဆဝါဘာတွေအများကြီးရှိတ်ဖြစ်ခဲ့တယ်အဲ့ဒီနောက်ပိုင်းမှာခန်ဒက်စစ်ပွဲဖြစ်တဲ့အများကြီးအခက်အခဲတွေရောက်ခဲ့တယ်နော်အဲ့ဒီနောက်ပိုင်းမှာနော်နောက်ထပ်တခြားခြားစစ်ပွဲတွေလည်းပဲအများကြီးရင်ဆိုင်ခဲ့ရတယ်နောက်ဆုံးမှာအခုအီဂျီတီ၈ခုနဲ့မကာရှင်မြို့တော်ကိုအောင်းနိုင်သွားတော့တမန်တော်ဆလောဆမ်ဆဖာတောင်ပေါ်တက်တယ်တောင်ပေါ်တက်ပြီးတော့ဆဖာတောင်ပေါ်မှာတမန်တော်သူအားလုံးတယ်
no tua ga totto acha ji tua lout do no di ansari swaba tacho lu nge ri bo tru ga no a chain chain cha dai ma di lo pyo de nga ru a thin no tamanama salao sam da no maka ga tamano ye mwe yan mi be mwe yan mi ko chit de sait do shi ma be ji ya de pongdan ya ro tamano di ma be ni lai to me pong be nga ru ne ma lai to bu ne tu de ari lo a chain chain cha ma pyo de ara Allah shimat takin chachin me jibril kaung ngin ya tasin tamano ko ati pe lai de jibril kaung ngin taman yau la de ko ro ne patat bi ansari lu nge takhyo athin myin ma ni bi athin myin ma ni bi chachin me turu pyo da tamano ma cha u no jibril kaung ngin taman la pyo de tamano ti twa de kha tamano me ji sallallahu alaihi wasallam chachin me ame shi de ya ma sharal ansar he ansar lo ma nga budu le atin lo ma ti bu la nah Allah ye rasul phet de nga tin lo ko pyo tha bi da be al mahya mahyakum wal mamatu mamatukum nga ko ro al mahya mahyakum law mamatu mamatukum nga ko ro shin ne chain ma le be tin lo ne tu tu be akai yue nga ko ro kwe lon twa me a chain ma le be a tin lo ne tu tu be no a tin lo ko tha bi nga ko ro ma twa lai bu a tin lo ko khwe bi di ma la bi ro ma ni lai bu he answar ro a tin lo hmat tha Jadi tu di alam kan lantalan gujui le, answari kan lantalan gujui, answari belan gujui le, ari lam ne atu ngaku rolebe lime, ari lam gube ngaku ro, answari gujui le lam gube ngaku ro yiceme, ari lo amishi layto, ari answari lumeri, no guna piombi le lumeri, mehi piang piang cha angu le, ngubi ro kuro bu shoutare kuro mas lupa, kuro kuin lupa, no cenderu piora. Jenaruk alu piomi dah kacau jauh mau, kuroku cilung lu ba, kuroku cilung lu, kurom ya cimnya ngarubu tabi tualai malah, hari cecing ne atemnya mami raba, tamarum ya cimnya sallallahu alaihi wasallam amishire, Allah shimat takengo, Allah rasul go, atinuku kuen lute, no atinuku maaf lute. Lisaate mixi ni nau mya khmya no da hijrat ke waqiya li charo tin ja da phit de inshallah no da ma muharram ne patat de achaung ya li salat pi lo tin ja paw ba me allah shimat khin charo lo a long go tin ja ba achalam ya nai na nai ne taufik chin me taw mu ba de